ွဲတွေပါလေလာကရဲမလားကျူးစီမှာငါးညာရှိကြငါးညာလုံးကြည့်ရမှာကျင်းနေတာအဲ့လိုလူစားမျိုးအဲ့ချင်းနေအောင်အဲ့ချင်းဟိုကမှာခဏလိုက်တယ်ပြင်ပြန်ထားတယ်ပွဲကြိုက်ခင်အရင်ပွဲကြိုက်ခင်တကယ်ကြိုက်တာအဲ့လိုဇက်တွေပါရဲ့ဆိုလေအရင်လေကြည့်တယ်အပြက်ဇက်တွေပါရင်နောက်ဆုံးနှစ်ပါနောက်ပိုင်းချင်အောင်ကြည့်ရအောင်အဲ့လိုကြည့်ပြီးတော့ရည်စရာကောင်းရင်ရည်တယ်ငူစရာကောင်းရင်ရှေးစောင်းနဲ့ထိုင်းလို့လည်းဘာကြဲဘယ်ရပါ့လို့မလားအဲ့ပေါ်နင်းဘတ်တူငါဘတ်တူပေါ့အဲ့လိုခစ်တယ်ပေါ့ရှိတယ်ရချင်းကအဲ့လိုဇွဲအရန်ကောင်းတာအဲ့လိုပွဲတွေပါလေလာကရဲမလားကျိုးစီမှာငါးညာရှိကြငါးညာလုံးကြည့်ရမှာကျင်းနေတာအဲ့လိုလူစားမျိုးအဲ့ချင်းနေအောင်အဲ့ချင်းဘယ်မှာခဏလိုက်တယ်ပြင်ပြန်ထားတယ်အဲ့လိုနေလေခင်းကိုပဲချောင်းအိတ်တယ်ပွဲကိုငါးညာကရင်ငါးညာလုံးကြည့်ဝါသနာပေါ့ပွဲကြိုက်တယ်တော်တော်များကြည့်ရဲ့ကိုခံကြီးတို့ကိုပွဲချက်တို့ကိုစွမ်းအဲ့တော်တော်များကိုကြည့်ကြည့်ရဲ့သာကိုရလေကြည့်ပြပါလေအပေးတယ်ပုံဒီကတော့ကြောက်တာအညာမခတဲ့အညာမင်းသမီးခရင်တော်မင်းသမီးပေါ့နော်အညာမခတဲ့မင်းသမီးဒီဇက်တွေကရင်လည်းအဲ့လိုပွဲကိုပွဲအားတဲ့အချိန်ကျရင်ဇက်တွေလာကားတဲ့အချိန်မှာရေကြီးကသွားပြီးတော့အပေးတယ်ချီတယ်ကို့အမှုပညာကို့အမှုပညာသမားအချင်းချင်းကို့တပင်အချင်းချင်းကိုကအပေးတယ်လေဟုတ်တယ်မလားကို့ကိုလည်းအဲ့လိုအပေးသဘောကျတယ်ချင်းကတော့ဒီတိုင်းပဲဆိုလိုက်တာပါပဲကိုယ့်ထက်ကောင်းတဲ့လူတွေလည်းအများကြီးရှိပါတယ်ကိုကစူးစမ်းပြီးတော့ဆိုရတော့ဒါကတော့ချစ်တဲ့လူတွေကတော့ချစ်တဲ့အတန်လေးကချိုးနေရပဲပေါ့နော်မချစ်တဲ့လူတွေကလည်းကောင်းကောင်းပေါ့ဒါပါပဲဟုတ်တော့မဟုတ်ပါဘူးကိုယ့်ထက်တော်ရဲ့လူတွေလည်းအများကြီးကိုယ့်ရဲ့ဒီမှာဆရာသမားတွေကိုယ့်ထက်ကောင်းတဲ့မိုင်းလည်းအများကြီးဆိုတော့ဒါစူးစမ်းပေးပါရှင်ကိုတက်လာတဲ့ဟာဆိုအဲ့တတော်ပါလေအချစ်ကသိပ်မတုံးတော့တာဆိုဆိုရှယ်မီဒီယာတစ်ခုပေါ့နော်အဲ့ဒီဒီလက်ဖောင်းတစ်ခုဆိုပြီးတော့ဒါအရင်ကမဆော့ပြဘူးဓပုံလေးတွေပဲဆော့တာခုနောက်ပိုင်းကျမှပေါ့နော်အဲ့လိုမျိုးကိုကလေအရင်လည်းမလုပ်တတ်ဘူးခါကြတယ်အဖက်တွေကသူ့သွားတာမျိုးပေါ့နော်အဖက်တွေကဘဝကြီးဖြစ်သွားတာမျိုးအဲ့လိုမျိုးတော့ရှိရဲ့အဲ့တော့ကိုကလေအဲ့လိုမျိုးသူများတို့လည်းသိမရှာတတ်ဘူးရှာတတ်တော့ခါကြတယ်အဲ့လိုမျိုးတက်လာရင်ဟာလေးကိုအမ်မောင်လေးတွေကရိုက်ပြင်းတယ်ပေါ့အဲ့လိုမျိုးဆော့လိုက်တာပဲရှိရဲ့ဒီခါကြတယ်ပြောခံရတယ်ကိုကခါကြတယ်တတော်ဆိုတာကိုရဲ့တည်ရမလားနောက်ကနေပြီးတော့ performance လုပ်ရတာလေကိုအတန်နဲ့ပဲဖြည်းဖြည်းတချင်းနဲ့ပဲပြီး performance လုပ်ရတာဆိုအဲ့ဒါကိုလေခါကြတယ်ကိုကအဲ့လိုမျိုးအဲခက်ခက်ထန်ထန်လုပ်ရတာရှိရဲ့ပြီးပြုပေါင်းလုပ်ရတာရှိရဲ့ဟိုဂျွာတလေးတော်တလေးပြုဆောင်ရတာရှိအမျိုးမျိုးပေါ့နော်အဲ့ဒါကိုခါကြတယ်ကိုတပုခုပါဖြစ်လိုက်ရင်အဲခါကြတယ်လေဘာဖြစ်တယ်ညာဖြစ်တယ်လို့ပြောရလို့စီစီအဲ့လူကတက်တက်ဖောင်းကျင်တာ blame ကျင်တာပေါ့နော်ဆက်ချက်ပြည်သူများအားလုံးကျေးဇူးတင်ပါတယ်အဲ့တော့ဝဲကင်းရတယ်ကျေးဇူးပါတယ်လို့